နာတရားယရနာသံဃာယရနာယရနာမြတ်သုံးပါးနှင့်တကောဝဆရာသခင်ကြီးတော်ချင်းပြည့်တော်မူသောကမာပန်ကြီးတော်မဟုတ်ဆရာတော်ဘုရားကြီးရဲ့ညာတော်အားယဉ်မှန်း၍ကာယဝစီမနောရှိလျက်အင်းစလီညေကျော်လက်ဆုံမိုး၍ရှိကိုပူဇော်ဖူးမြော်မှန်လျော့ကတော်ကြရာကုံတော်ပူဇဝန္တသစ်ခင်စာအင်းကြရတဲ့သန္တာဝတ္တုကရှိခင်မြန်လို့တဲ့ပုဂ္ဂိုလ်တို့နဲ့အတူတကွမနိယာချင်းအောင်ဖြစ်ပေါ်လာတဲ့သန္တာဝတ္တုကမရှင်းမနေသောပုဂ္ဂိုလ်တို့နဲ့အတူတကွနေရာချင်းအောင်ဖြစ်ပေါ်လာတဲ့သန္တာဝတ္တုကအလိုရှိအပ်တောင်းတဲ့အသောဝတ္ထုအာယုန်တို့ကိုမရရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့သန္တာဝတ္တုကဥပါဒာနဲ့ခန္ဓာ၅ပါးတို့ကိုရရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့သန္တာဝတ္တုကအပေါင်းတို့မှလွံ့မြောက်ရာလွံ့မြောက်ကြောင်းတည်ဟူသောဒါနသီလဘာဝနာများကိုကျင့်သုံးဆောင်တည်ပွားများအားထုတ်ကြပြီးလျှင်အရိယာပုဂ္ဂိုလ်ရှိရသည့်မိမိတို့ရရှိရခံစားသောမေချမ်းသာ၊ဘုချမ်းသာ၊နိဗ္ဗာန်ချမ်းသာတရားတို့တရားများကိုအတိတိခံစားဆံစားကြပြီးတကယ်တို့အသေးသူတော်ကောင်းတို့သည်လည်းပဲအရိယာပုဂ္ဂိုလ်ရှိရသို့တွင်သူဘာဝင်ဖြစ်ကြကုန်လျက်မေချမ်းသာ၊ဘုချမ်းသာ၊နိဗ္ဗာန်ချမ်းသာတရားတော်များကိုယခုပြစ္ဆေကမျက်မှောက်ပေါ်၌ဝင်လင်မိတို့အာထုတ်ဆဲဖြစ်သောဒါနသီလစေတနာကံနှင့်တကဝဝိပဿနာဉာဏ်ဤလင်းမြန်စွာမဉ္ဇဉ်တို့ကြည့်သူပြည့်၍နိဗ္ဗာန်သို့ရောက်လွယ်ရလွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်ဖြစ်ကြပါစေ။လူရောဟာရကောဇာတကရေ1369ခုတော်တလင်းလာစံ14ရက်နဲ့နော်ဒီနေ့25ကိုလ2009ခုနှစ်မင်္ဂလာရှိတဲ့နာမည်ခင်ကာလမှာအဲဆိုဘုရားရှင်ကိုရောမြတ်ကြီးရဲ့ဆုံးမစွာလေးတွေကိုနှလုံးသားနဲ့လက်ခံစီဖို့အလိုဖယားရှင်ညာကိုဘုန်းကြီးပူဇော်တဲ့အခါမှာအာယုံပြုပြီးတော့မျိုးလုံးတွင်လာကြပါအလုံးတရားကြီးစုကြီးမားလာစွာသောယရနာသုံးပါးဆရာသမားတို့အားလည်းကောင်ဖဝါလက်နှလုံးပခုံးလက်နဲ့သဲဝါဖတ်တော်ကစီနေဖြင့်လူဖြစ်အောင်ကျူးပေးခဲ့သောမိခင်ဖခင်နှစ်ပါးအားလည်းကောင်အရှင်အားသာသနာပြည့်တဲ့နေရာမှာလိုအပ်တာလေးကိုပံ့ပိုးဆောင်ရွက်လှူဒါန်းနေရကုန်သောယဟန်တကယဟန်မများနဲ့ဝိယဝိသတကရမများအရှင်ဒီတရားအထုတ်ခြင်းတရားဟောခြင်းသာသနာပြုကုသိုလ်ဖြင့်ကျေးဇူးဆပ်ပါ၏နမောသရုတ္တဇဓမ္မဒေသကတ္တသမ္မာသမ္ဗုဒ္ဓတ္တနမောသရုတ္တဇဓမ္မဒေသကတ္တသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓသာသစ္စာလေးတံတရားမှန်ကိုမြည်သည့်မြည်သူပုဂ္ဂိုလ်မှဓမ္မနိမခံကိုရောတိုင်သိမြင်တော်မူတတ်ပါ၏ထသောသရုတ်သစ္စာဓမ္မဒေသကတ္တသစ္စာလေးတံတရားမှန်ကိုရှင်းချမ်းမရှိဟောပေါ်ညွန်ပြတော်မူတတ်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားမြာမာကံသစ္စာလေးတံတရားမှန်ကိုသိလိုကြကုန်သောဘုရားတော်တော်တို့သည်နမောဗုဒ္ဓဂုံဤစိတ်မာတိ၍ကောင်းစွာမတ်သွေရှိခိုးကြောကြပါတော်သည်မြတ်စွာဘုရားဖေယရှင်သာသောအရိယာပုဂ္ဂိုလ်ယူပြီးတော့တရားနာကြရအောင်တရားနှလုံးသွင်းကြရအောင်ဘုရင်တော်မင်းကြီးကပြောခဲ့တယ်ဒီနေ့ဟောကြားမယ့်တရားတော်မြတ်ကဗာတရားဟောမှာပါလိပါဝင်ဆင်ွယ်အရိယာရွေးဝဲတဲ့ဘာတော်ပရိသတ်တို့ပါဝင်ဆင်ွယ်အရိယာရွေးဝဲပါလဲပါသည်ဒုတိယတစ်ခေါက်ပါတယ်လေပါဝင်ဆင်ွယ်အရိယာရွေးဝဲအရိယာရွေးဝဲမှာပါဝင်ဆင်ွယ်နိုင်ဖို့ဘုရင်တို့ပြိတ္တများအရေးရှင်းတယ်မလို့အပ်ဘူးလားဟုတ်ပါပါဘုရား။ဩဘုရင်တို့ဟောဒီသစ္စာဝေတကူမဟုတ်ဝိပဿနာဓမ္မယိတာမှာ
ထုတ္တရာစကံဝယ်ပေါ့နော်ယင်းနဲ့ဆက်ထုတ္တရာစကံဝယ်အဲ့ဒီတော့ဒီနေ့ဗန်ရဲမြောက်သွားပြီဆယ်ရဲမြောက်သွားပြီဆယ်ရဲမြောက်သွားတော့ဒါမြို့မိမိတို့ရဲ့ဝိပဿနာချုပ်မဲ့စိန်လေးတွေဟာအစိန်လေးတွေမရလာဘူးလားနောက်တဲ့ဘယ်နည်းလို့ဒီတယ်ဆယ်ရဲ့လို့ဒီတယ်နော်ဆယ်ရဲ့အတွင်းမှာအဲဒီဆယ်ရဲ့အတွင်းမပြည့်ခင်ရဲ့အနှဲငယ်အတွင်းမှာဘာညွှဲနိုင်ဖို့လို့လဲအရိယာအရိယာဆိုတဲ့စိတ်စွန်းအားပိုင်ရှင်ဖြစ်ဖို့မစင်ရရဘူးလားစင်ရပါဘူးခင်ဗျာစင်ရမယ်တော်ကြီးဒီပါဝင်စင်ွယ်အရိယာယူဝဲတရားကိုဘာကြောင့်ခံဟောတယ်လဲဆိုတော့မြတ်စွာဘုရားဟောထားတဲ့အတ္တရာဇသုတ်တံရေပါပဏိကသုတ်တံပထမသုတ်သူရသူနှစ်ခုရှိတယ်ဒုတိယဟုတ်ပါပဏိကသုတ်တံလေးနှစ်ခုအဲ့ဒီသုတ်တံလေးတွေကလူရင်းလေးတွေကိုထုံမှုထုံနှုတ်ပြီးတော့ရှင်းသပြုမှာဖြစ်ပါတယ်အဲ့ဒီတော့ဘုရင်တို့ပြိတ္တများတရားလိုလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဒီတရားစွန့်အားလေးကိုထုတ်ပြီးတော့မယူရဘူးလားယူရပါဘူးဗျာအားထုတ်တယ်ဒီလိုဆိုတယ်နော်အားထုတ်တယ်အားထုတ်တယ်ဘာလို့အားထုတ်တာတော့ဘယ်မှာအားထုတ်တာလဲဘယ်မှာထုတ်อยู่တယ်လဲဘယ်ထဲကထုတ်ပြီးတော့ထုတ်ဆောင်อยู่တယ်လဲလို့မေးနှလုံးသားတွေကဘယ်တဲ့ကတော့မင်းကြီးကဘုန်းကြီးပါတရားဟောခဲ့တယ်ဒုက္ခရင်းကသုခရှာဟောခဲ့မိသွားပြီလားမသိမမိပါနဲ့မမိပါနဲ့တရားသီးသီးရာတစ်ခုပြီးတစ်ခုဘုန်းကြီးတို့ကမ္မထာရှင်းစဉ်လေးတွေကအစဉ်တိုင်းသွားပြီးနေပါတယ်သစ္စာဝေဒီကိုဆရာတော်ဤလုပ်ငန်းလုပ်ငန်းစဉ်တဲ့လုပ်ငန်းခွင်လေးတွေဟာတင်ဆက်ပြီးတဆင့်လုပ်ငန်းများတက်ပြီးတော့မပေးနိုင်ဘူးလားတက်ပေးနေပါတယ်အဲ့ဒီတော့တရားသည့်စွမ်းအားလေးတွေဟာသူယောဂီများရဲ့နှလုံးအိမ်ထဲမှာကိန်းဖို့အတွက်အရေးမကြီးလာဘူးလားကြီးကြီးလာပါတယ်ကြီးကြီးလာပါတယ်ဘာကြောင့်လဲဆိုရင်ဒီနေ့ဟောဒီပရိသတ်များ ਨੇ တရားအထုတ်တဲ့ဟောဒီနေရာ ਨੇ စုံစည်းပြီးညာတော်လည်းပဲနောက်လာနောက်လာဒီမှာစုံစည်းမယ်လို့ပြောလို့ရမလားမရပါဘူးခွန်ကြီးတို့ရဲ့ခန္ဓာတရားဓမ္မများခန္ဓာကိုယ်ကြီးကအစိုးရရဲ့လားမရပါဘူးဒီနေ့ကျန်းကျန်းမာမာဖြစ်ပင်ဖြစ်ညာတော်လည်းနောက်လည်နေနောက်နေ့နောက်လာဒီမှာဘာဖြစ်လာမယ်ဆိုကြိုတင်သိနိုင်သလားမသိနိုင်ပါဘူးမသိနိုင်ဘူးယောကြီးတို့ကိုယ်ကိုပိုင်လို့လားမပိုင်လို့လားမပိုင်ပါဘူး။ရုပ်ကိုလည်းမပိုင်ပါဘူး။နာမ်ကိုလည်းမပိုင်ပါဘူး။မိမိပိုင်ဆိုင်သောသဘောကိုဘာမှမရှိပါဘူး။မိမိဖြစ်ရှင်တာဘာမှဖြစ်မပေးပါဘူး။တရားမှတ်တည်တောင်မှခန္ဓာဖြစ်ပေါ်မှုလေးကိုဘုရင်တို့ကညံလေးနဲ့မီးပြီးတော့လိုက်လိုက်ပြီးတော့မှတ်ပေးနေရတာ။ကိုဖြစ်ရှင်လို့ဖြစ်ပေးလို့ရသလား။ခန္ဓာကြီးကိုကိုထားခြင်းလို့ထားလို့ရသလားမရပါဘူးသူတော်ကောင်းတို့ခန္ဓာကိုယ်ကြီးဟာစက္ကမဏမိလင်မဏအမြဲမပြတ်ဖောက်ပြန်ပြောင်းလဲပြီးမပြနေဘူးလားကိုကြီးများရဲ့ခန္ဓာယောဂီများရဲ့ခန္ဓာကိုယ်ကြီးဟာအမြဲမပြတ်တရက်စဖောက်ပြန်ပြောင်းလဲပြီးတော့သူကိစ္စသူမပြနေဘူးလားသူတော်သူအမြဲတမ်းဆောင်းနေတယ်အတ္တနောတဘာဝံဓာရီတိတိဓာရုဆိုဒီတိုင်သူတော်သူသူဆောင်းတာကိုဓာတ်လို့ခေါ်ပါလေဓာတ်ဆိုတာယုတ်တဲ့နဲ့နန္ဒတ်ကိုဆိုလိုပါတယ်နော်သူသဘောသူဆောင်းတာပါလို့ခေါ်တယ်ဓာတ်ဘာဓာတ်နဲ့ဘာဓာတ်ဓာတ်ဆိုတာသဘောတိုင်ပြလို့မရဘူးအဲ့ဒီဓာတ်သဘောလေးကိုလက်တလုံးညံပြင်းလှမ်းလှမ်းပြီးတော့ကြီးနိုင်မှမြင်နိုင်တယ်တမာတိအရှင်လေးကိုယူတမာတိအကူကြီးယူပြီးတော့ခန္ဓာကိုထိုးပေါက်ပြီးတော့ကြီးမှမြင်နိုင်ပါတယ်ဒါကြောင့်မို့လို့ကမ္မဏွယ်လုပ်ငန်းဝင်တယ်ဝင်ပြီလို့ဆိုရင်ကိုယ်စိတ်ကိုလည်းပဲဆုံးဖြတ်ခြင်းရှာထားရမယ်။မှန်ပါဗျာ။နော်
ီွယ်ရဲ့ရှိရပါမယ်။မရှိရမယ်။ဒီွယ်ချက်မရှိတော့သူဒီခွေးယူနေတူ၏တဲ့။ဒီွယ်ချက်မရှိတဲ့သူဟာဘယ်သူနဲ့တူလဲ။လမ်းမိတ်မှာသွားလာနေတဲ့ခွေးယူသည်သူ့ရွယ်ချက်နေရာရှိသလား။အဲဒါလိုပဲတရားအထုတဲ့ပုဂ္ဂိုလ်တွေဟာရွယ်ချက်ရှိရမယ်။ငါမဖို့နိဗ္ဗာန်ရကိုရစီရမယ်။နောက်တဲ့ကိစ္စမှန်သမျှတွေဘေးဖယ်ထားလိုက်။ဒါရီသမီးစီပွားရေးနိုင်ငံကြီးလူမှုရေးကုကိစ္စမှန်တွေဘေးဖယ်ထားလိုက်။ငါဒီလို့တယ်မှာငါအလို့ရည်ရွယ်ချက်ပန်းတယ်ရောက်ကိုရောက်စီရမယ်။ပန်းတယ်မရောက်ဒုမထောက်တောက်ချောက်သွားရမည်ပြောခဲ့တယ်နော်။ပန်းတယ်ကပါတဲ့နိဗ္ဗာန်။ပန်းတယ်ကပါလဲ။မဘောနိဗ္ဗာန်ဒီဟူသောပန်းတယ်ကိုမရောက်မရှင်းလက်မထောက်ဒုမထောက်ဘူးဒုမထောက်လက်မမြောက်ပဲနဲ့သွားကိုသွားရမှာပဲ။ဟုတ်တယ်လားအေးအဲ့ဒါလို့သွားတဲ့ခါကလာမှာဘုန်းကြီးတို့ပြိတ္တာများရဲ့စိတ်ဆွမ်းအားသည်ကိုကိုကိုလည်းပဲအမြဲတမ်းဘာလို့ပေးနေရမှာလဲလို့မိဆုံးမပေးနေရဘာလို့ပေးနေရမယ်ဘုန်းကြီးတို့ရောတရားဓမ္မများရောဘဝလောကတဏ္ဍာရ၆လုံးမှာကိုကိုမဆုံးမလို့ဒီလိုခန္ဓာဝန်ထုတ်ကြီးထမ်းနေရတာပေါ့ကိုကိုဆုံးမလို့ရသွားခဲ့လို့ရှိရင်ကောရမဖယားရှင်လက်ထက်တော်မျက်မှောက်တော်မှာမင်းလည်းရင်အာသဝကုန်ခန်းနဲ့ယဟန္တာဖြစ်ပြီးပိဋိပံဆံသွားတော့မယ်မဆုံးမလာလို့ဘုန်းကြီးတို့ရောဒကာရမများရောဒီကနေ့တန်နဲ့ခန္ဓာဝန်ထုတ်ကြီးထမ်းပြီးတော့30တော့မပြေးနေရဘူးလားကောကတွေရင်ဝယ်ပိုက်ပြီးတော့ပြေးနေရတဲ့ဘဝအကောင်းထမ်းလားအလောင်းထမ်းလားဘသူ့အလောင်းဘသူထမ်းနေရဘယ်ကိုသွားနေတဲ့သုတ်တန်ဘယ်ကိုသွားနေပါလိဘုန်းကြီးတို့တရားဓမ္မတွေခန္ဓာလန်းစဉ်ကဘယ်ကိုသွားနေလဲသုတ်တန်ဉာဏ်လန်းစဉ်ကနိဗ္ဗာန်ခန္ဓာလန်းစဉ်ကသုတ်တန်ဉာဏ်လန်းစဉ်ကနိဗ္ဗာန်ဒီရွယ်ချက်ရှိပါသည်ဒုက္ခနာကိုကြီးရာစက္ကမဏမိနစ်မဏဘယ်ကိုပြေးနေပါလိရတ္တအချိန်များရှိသလားခန္ဓာရဲ့နင်းကိုလိစားကောင်းအသောက်ကောင်းရဲ့နေရာကောင်းဒီပြည့်ပြင်ထားပါပြီခဏလေးနေပါဦးလို့တားလို့ရသလားအချိန်တန်တော့အိမ်ပြန်ရမှာပေါ့အချိန်တန်ပဲရောက်မယ်ဘုန်းကြီးတို့ပြိသတ်တွေနေဝင်ကာနီခရီးသည်တွေဘယ်စီကိုများသွားကြမလဲလို့မေးလို့ရှိရင်ဖြင့်ဘယ်လိုဖြေနိုင်ရမလဲနိဗ္ဗာန်သွားပါတယ်ဘုရားဟုတ်လားဘယ်ကိုသွားတယ်သုတ်တန်တော့မသွားနဲ့တော့ခဏရပ်ထားလိုက်တာဟုတ်လားခန္ဓာအလိုမလိုက်နဲ့လို့ပြောတာနော်ဘု து အလိုမလိုက်နဲ့ဟိုခန္ဓာအလိုမလိုက်ပဲညာလိုတို့လိုက်တဲ့ပုဂ္ဂိုလ်ကဘယ်ဘုသွားတဲ့ပုဂ္ဂိုလ်ဟောညာလိုတို့မလိုက်ပဲနဲ့ကိရိတာနောက်ကိုလိုက်တဲ့ပုဂ္ဂိုလ်ဘယ်သွားတဲ့ပုဂ္ဂိုလ်တဏ္ဍနယ်ကသုတ်တန်နယ်ဟုတ်လားအေးဓမ္မနယ်ကနိဗ္ဗာန်နယ်လမ်းနဲ့တွေ့ပေါ့နံပါတ်နဲ့တွေ့တော့ကြိုက်ရရွေးချက်တို့ဟာ31ဖုံမှာကြိုက်သေးသလားအလိုလိုရှိသေးသလားဆိုရင်ကိုလုံးငန်းကိုတာရီသမီးစီပွားရေးနိုင်ငံရေးလူမှုရေးနဲ့အရှင်းကုန်ထားလိုက်တော့ပြစ်ထားလိုက်တော့ဟုတ်လားဒီလိုမဟုတ်တော့ပါပဲနဲ့တပည့်တော်ဘုရားဘဝများစွာသာနာကြီးရှိလျားလည်းခဲ့ပါပြီအင်းရှိလျားခဲ့တာကိုအရှင်ဘုရားများကဘုရားကိုယ်တော်လှုပ်ပြီးတော့ဟောပေါင်းညွှန်ပြလို့တိလာရပါဗျာနောက်တဲ့တပါးဤကဲ့သို့ဦးရမယ်ခန္ဓာနာရမယ်ခန္ဓာသိရမယ်ခန္ဓာကိုယ်ကြီးကိုမလိုချင်တော့ပါဘူးလို့ဆိုရင်ဘိန်းတို့ဒကာရမတွေဘာလို့လုပ်ရမလဲခန္ဓာကိုယ်ကိုခန္ဓာအစဉ်ကိုဘာရှင်ရတော့မလဲခန္ဓာကိုတဏှာခံရမှာလားညံနဲ့ခံရတော့မှာလားတဏှာစီရမဏိတာဖွေစာချေစစ်ရမည်လို့ပြောတယ်မဟုတ်လားတဏှာခံတာလို့လားတဏှာတရားဖော်တာရှိလျားတန်တရာဆိုခြင်းကြောင့်ဘုန်းကြီးတို့တဏှာရှိလျားတာဘသူ့ကိုဖော်လို့လာလို့တဏှာဆိုတာဗာတ္တစာတော့သမုဒိယသမုဒိယသစ္စာသမုဒိယသစ္စာတဏှာတရားကိုဖော်လို့လာခဲ့လို့ဘုန်းကြီးတို့ရောဒဂါရမများရောဟူပြီးရင်ဟူနာပြီးရင်နာသေးပြီးရင်သေးနဲ့ခေါင်းအမျိုးမျိုးမပြောင်းနေဘူးလားလူကောင်ပြောင်းလိုက်နတ်ကောင်ပြောင်းလိုက်ဗြဟ္မာကောင်ပြောင်းလိုက်ငရဲကောင်ပြောင်းလိုက်အပြိတ္တကောင်ပြောင်းလိုက်အသူရကဲကောင်ပြောင်းလိုက်တိရစ္ဆာန်ကောင်ပြောင်းလိုက်ခေါင်းအမျိုးမျိုးမပြောင်းနေရဘူးလားဩခေါင်းအမျိုးမျိုးပြောင်းနေရတာဘသူ့ဖို့လှုပ်ထားလို့ဘုရားကတဏှာထုတိယပုရိသောဟေးတဏှာဖို့မလှုပ်နဲ့ကွာဘုန်းကြီးတို့ပြိတ္တတွေဘုရားကဘသူ့ဖို့မလှုပ်နဲ့
တတ္တပညာပြင်းတည်းတရားနဲ့ပညာအဖို့လုံးစမ်းပါလို့မှားမှာမှားပါဘုရားမင်းတို့ဒကာရမတွေနားရှင်းပါတယ်ရှင်းပါဘုသူ့ကိုဖော်မလုံးနဲ့တဲ့ဘုသူ့ကိုဖော်လို့ရမယ်တရားနဲ့ပညာရှင်းပြီနော်တရားကိုတဏှာနဲ့ဖော်လို့ရင်30တော့မလဲရဘူးလားတရားကိုပညာနဲ့ဖော်လို့လို့ရင်30တော့မလွတ်ဘူးလားဒါကြောင့်မို့လို့ဒီနေ့ဟောဒီလိုစွန်းအားပိုင်ရှင်တွေဖြစ်ဖို့အတွင်းမြတ်စွာဘုရားတာသနာတော်ကြီးကလည်းပဲဘုန်းကြီးတို့ပြိဿအားနေလာပါပြီနော်အရှိဘက်ကထွက်လာတဲ့နေမင်းကြီးဟာအနောက်ဂောရမြေတို့တဖြည်းဖြည်းနဲ့ဝင်သွားသလိုဒုသာသနာတော်ကြီးဟာမကြခင်ကွယ်ပါတော့မှာပါနော်အဲ့ဒီတော့နေမွေငင်လေးမှာလာတာတော့ဘာလို့ရမလဲဖန်ငင်ရပါမှာပဲလာမညာမှာဖန်ငင်လို့ရပါမလားစစ်မှန်သောတရားစွမ်းအားလေးတွေကိုပူပေးတော့ပုဂ္ဂိုလ်များရှိတဲ့နေရာဒီမှာလာရောက်ပြီးတော့နှလုံးသားအာယုန်ထဲမှာစွမ်းအားလေးတွေမဖြစ်ရဘူးလားကိစ္စမှန်သမျှဒီဟာမေတ္တာပို့တာအလို့နော်ဒီခန္ဓာကိုယ်ကြီးကိုအလိုလိုက်နေုံကတော့ဘယ်တော့မှမပြီးဘူးပြိတ္တပြီးပါမလားမပြီးဘူးမဆုံးဘူးနော်အလိုလိုက်လို့ဆုံးသလားဆုံးပါဘူးဟိုးတေဂာနိတိမဆုံးဘူးပြိတ္တတို့အန္ဒီကပြောခဲ့တယ်လို့ပေါ့ချမ်းသာနှုတ်နှုတ်ရည်မြော်ကို၍သုံးမျိုးမူကံပြည့်စုံမှ၏ဝိညာဉ်တွေစနာယုတ်ကတဲ့600အရဏဖတ်တာ600ပြားဝေဒနာနဲ့ဒနာ600တောင်းဥပဒါနဲ့ဖြစ်ရန်အကြောင်းကံစင်းလောင်း၍စုကောင်းလဲဆိုခံစားမှုတာဇာတိတဖန်ဖြစ်ရပြန်သည်ဩနာတိကွယ်မဆုံးရဘူးလားချမ်းသာနိုးနိုးချမ်းသာနိုးနိုးနဲ့ပြည့်စုံလိုက်တာဘုန်းကြီးတို့ပရိသတ်တွေချမ်းကိုချမ်းသာရဲ့လားချမ်းသာပါဗျာတေဂာနိထီကိုချမ်းကိုမချမ်းသာသွားဘူးရှားရင်ပွေရင်ရှားရင်ပွေရင်လုံရင်ကန်ရင်နဲ့ပင်လည်းရင်ဘုသူလက်ထဲကိုအားလည်းရဩသိမင်းလေးထက်ကိုအားရတဲ့ဘဝကြီးပါချမ်းသာခြင်းစမ်းသာမှန်းနဲ့လွဲခဲ့ပါတယ်ဟုတ်တယ်လားဟောဒီနှလုံးရင်ထဲမှာတဏှာဒီတော့ဦးထဲမှာဖြည့်ပြီပညာတော့အစိမ်းမျိုးစုံနဲ့ဘလောက်ဖြည့်ပြီပြည့်သလားမပြည့်ဘူးပရိသတ်တို့အစိမ်းမျိုးစုံဒီကိုပဲဖြည့်ဖြည့်အတန်းမျိုးစုံနဲ့ဖြည့်ဖြည့်အနမျိုးစုံအယတာမျိုးစုံပိဋိမျိုးစုံအကျံစီယာမျိုးစုံတို့ဖြင့်တဏှာဦးကြီးတွေကိုဘလောက်ပဲဖြည့်ပြီပညာတော့လည်းပြည့်နိုင်ပါမလားသမုဒ္ဒိယကြီးတဲ့တောင်မှကျဲတဲ့ဗျာ။ဘာထိတ်ကျဲတဲ့လဲ။သမုဒ္ဒိယဆိုတာကရေထုတာဖြစ်တာတဲ့။ဟောဒီခန္ဓာသမုဒ္ဒိယကြီးကဖြည့်လို့မပြည့်ဘူးတဲ့။ပြိတ္တာတရားဖြည့်လို့ပြည့်သလား။ဘဝများစွာမှာတာနဲ့ပြောမိမြန်တလိတရားမိခဲ့တဲ့ဘဝသမီးနဲ့ပြောမိမြန်တလိတရားမိခဲ့တဲ့ဘဝစီးပွားရေးစိန်ချင်ဝေဒနာကြီးနဲ့ပြောမိများတိတရားမိခဲ့တဲ့ဘဝတွေအနည်းလားအများကြီးလားဘယ်သူအလိုလိုက်လာလို့တဏှာရဲ့အလိုဟောတဏှာကြီးကြုံခိုင်းတာလုံးလာတဲ့ဘဝတွေအနည်းလားအများကြီးလားသူ့အကြောင်းနားလဲရင်တနည်းကဆရာတော်ရင်မိစုရှိသွားတယ်နော်ဒီတဏှာအကြောင်းကောင်းအောင်နားလဲရင်ဘယ်ကိုရောက်ဟာကောင်းလိုက်တဲ့အရသာလေးဗျာဘာအကြောင်းနားလဲရင်ဘယ်ကိုရောက်နိုင်တဲ့ဘုရားတို့တရားဓမ္မများကတဏှာကိုစိတ်မနာဘူးဗျာစိတ်နာရဲ့လားစိတ်နာဗလားနောက်လူနောက်လူမပြောတော့ဒကာယူသန်းစော်ကြီးစိတ်နာဗလားဟမ်တူတူတူလေးဟိုကရဲတွေလာဖမ်းလိမ့်မယ်စိတ်နာဗလားဒီကိုတော့မေးကြည့်ရှင်ဖရာကောစိတ်နာမဗျာနာပြီးနာရင်နှလုံးသားသားရဲ့ကောင်နာတာသူခိုင်းတာလှုပ်လာတဲ့ဘဝတွေကအနည်းလားအများကြီးလားသူ့အကြောင်းသိလာပြီကိုမိုက်တာကိုသိလာပြီလိမ္မာတဲ့ဘဝကိုရောက်လာပြီဟုတ်လားပရိသတ်တို့မနည်းကပြောခဲ့တနည်းကပြောခဲ့တယ်နာမလိမ္မာရင်ယုံနာတယ်တို့ပြောတယ်နော်ဒီယုတ်တရားကြီးကအနာခံရတာဘဝများစွာမှာခေါင်းအမျိုးမျိုးကြောင်းနေရတာနာဆိုတဲ့စိတ်ကိုမပြင်းတော့ရှင်းပြီနော်ဒါကြောင့်မြတ်စွာဘုရားကိုတော်မြတ်ကြီးကအရိယာဖြစ်ဖို့အတွက်ကိုယ်တို့
မင်းတို့ဘယ်သူစိတ်နာလိုက်စမ်းပါတဏှာကိုစိတ်နာသစ္စာဖွဲ့ရင်ဗာသစ္စာကိုသစ္စာဒီသမုဒိယသစ္စာစိတ်နာမှဒုက္ခသက်သာမယ်နော်သမုဒိယသစ္စာကိုစိတ်မနာရင်ဒုက္ခကတော့မယုတ်သီးလျာသူဟာသူတို့အဆင်ပြေပါတယ်စိတ်တော်နဲ့ပေါင်းမှအထောက်ခံရတယ်ဟုတ်လားပရိသတ်မယုတ်သီးလျာသူဟာသူတို့ဖြစ်နေတယ်ဘယ်သူနဲ့ပေါင်းမှခွင်းတို့ပရိသတ်များခန္ဓာသူဟာတို့အဆင်ပြေပါတယ်ဘယ်သူနဲ့ပေါင်းမှဟာ30ပေါင်းထောက်ခံရတာပြန်သက်ကိုသက်တာရဲ့လားချမ်းသာရရရဲ့လားဩဘဝခန္ဓာကြောက်เสียရပေါ့ဘဝခန္ဓာဟာကြောက်เสียလားကြောက်เสียလားဘာမျက်လုံးနဲ့တက်ကြည့်မှာဉာဏ်မျက်လုံးအရိယာမျက်လုံးဖျားပေးတဲ့မျက်လုံးလေးနဲ့တက်ကြည့်တော့မှလောကကြီးဖြန့်ကြည့်ရင်မီးလောင်နေပါတယ်ဗျာကလောကလုံးမှာဘာလောင်နေတဲ့ဒါကမီးမလောင်ဘူးလားဒေါသမီးကောမောဟမီးကောပရိဒီဝဒုက္ခဒေါမနသာဥပါဒမီးမလောင်နေဘူးလားသာတိမိသာမန်ပါဗျာစရာမိသာမန်ပါဗျာမရဏမိသာမန်ပါဗျာမိ17တည်းလောင်ကျွမ်းနေတဲ့ခန္ဓာလောကကြီးပါအတွင်လောကမာယောအပြင်လောကမာယောဘာလောင်နေတဲ့ဒီမိကိုညီအောင်ကြိုးစားရမယ်သာမန်ပါဗျာဘုရားကညီအောင်ကြိုးစားဖို့အတွက်ကြွယ်တော့အရေးရှင်းလို့တယ်လို့မှာဘူးလားသာမန်ပါဗျာနံပါတ်တဲ့အရေးရှင်းကတဲ့စကုတံပါနောတဲ့ဘုရားကအရိယာရွေးဝဲမှာဝင်နေဖို့အတွက်မိငိမ့်တဲ့လမ်းကိုရောက်ဖို့အတွက်အမျောမြင်ကြီးမရပါမယ်အမျောမြင်ကြီးရမယ်ဗျမာကြီးမရမယ်မျောမြင်ကြီးမရမယ်ဘုရားကဥပမာလေးရှင်းသားတို့ရှင်းသမီးတို့ဘယင်များစီးတဲ့စီးတော်မြင်အာဇာနီမြင်းတို့နံပါတ်တဲ့အမျောမြင်ကြည့်ရတယ်မျက်စိအမြင်ကျေရတယ်တဲ့အာဇာနီမင်းဟာဘာကျေရတယ်အမြဲမပြောက်အခက်ခတ်တတ်ရတယ်နော်လျှံသောမျက်စိအမြင်ကြည့်ရမယ်တဲ့ဒုတိယဇဝတံပန်တော်တဲ့လျှံဖြတ်လက်သောစိတ်စွမ်းရှိရမယ်ဘာဖြစ်ရမယ်လဲတတိယကဝါဏတံပံတော်တဲ့အရှင်းလှရအောင်မယ်အာဇာမီမင်းတကောင်ဖြစ်ဖို့အတွက်နော်ဘယင်းရဲ့စီးတော်မင်းတကောင်ဖြစ်ဖို့အတွက်နံပါတ်တဲ့ဘာလို့လဲစကုမံတံပံတော်မျက်စိအမျောမြင်ကြီးမားခြင်းနံပါတ်တဲ့ကလင်းမြန်ဖြတ်လက်ခြင်းသဝတံပံတော်နံပါတ်3ကဝါဏတံပံအရှင်းလှခြင်းအရှင်းလှရအောင်မနော်အစင်းမလားတဲ့မင်းကိုလည်းပဲအင်းဘလောက်ပဲလင်းမြန်ဖြတ်လက်ဉာဏ်ပညာရှိပြီညာတော်လေလက်ခံပါမလားဘယင်များလည်းမခံပါဘူးမင်္ဂလာရှိတဲ့မင်းရတနာမဖြစ်နိုင်ပါဘူးအဲ့တော့အစင်းလာပြီနံပါတ်၄ကဝရိယတံပါနောတာလုံးလဝရိယရှိရမယ်ဒီမင်းဘာဖြစ်ရမယ်ဝရိယအမြဲတမ်းထက်ကြွတော့ဝရိယရှိရပါမယ်တဲ့နံပါတ်၅နိဗ္ဗာန်တံပံတော်ဒီမြင်းကောင်းဖြစ်ဖို့အတွက်မင်းဆရာကောင်းလိုအပ်ပါတယ်။ဘာလိုအပ်တယ်။အင်္ဂါ၅ပါးတော့အင်္ဂါဘယ်နှပါးလဲ။အာဇာမီမြင်းတကောင်းဖြစ်ဖို့အတွက်ဘုန်းကြီးတို့တရားဓမ္မတွေအင်္ဂါဘယ်နှပါးလိုအပ်တယ်။နံပါတ်1အမျောမြင်ရှိမှခြင်းနံပါတ်2ကပြင်းမြန်ဖြတ်လက်ခြင်းနံပါတ်3အရှင်းလာခြင်းနံပါတ်4ကဝိရိယရှိခြင်းနံပါတ်5ကအမိကောင်းခြင်းဆရာကောင်းသမားကောင်းပေါ့နော်မြင်းကောင်းမြင်းဆရာများဒီကြွကျင်လေးမာသောမြင်းဆရာများတွေ့ဆုံရင်းဆိုတဲ့အင်္ဂါ5ပါးနဲ့ပြည့်စုံမယ်ဆိုရင်ဒီမြင်းသည်ဘုသူ့အသုံးတော်ခံဖြစ်မယ်ဩဘုန်းကြီးရဲ့အသုံးတော်ခံဖြစ်တဲ့အာဇာနီမြင်းကောင်းယတနာဖြစ်သွားပါပြီတဲ့ဧဝမေဝံဧဝံတထာထုံဤဥပမာဘုန်းကြီးတို့ပြိဿများကိုထည့်လဲ့လာဘုရားကဥပမာပြပြီးတော့ဥပမေယဟောတာနော်မြင်းကိုအာဇာနီမြင်းကိုဥပမာပြပြီးတော့ဘုန်းကြီးတို့ပြိဿများကိုတမတန်းကွယ်လုပ်ငန်းဝင်ကြတဲ့ရောဂီတော်စီများကိုလှည့်လာတယ်ဘုရားကအေ
ทุกข์ดีนี้ลูเรปุกุอเบรกาไปลูเรปุกุอริยะยีเวมาศีลเวเมปุกุหาอิงาเบนะบาปิสงยามะဟာဘုရင်တို့တရားဓမ္မပေါင်းသူတော်ကောင်းတို့ဤတရားအားထုတ်တဲ့ပုဂ္ဂိုလ်တရားလူလာတဲ့ပုဂ္ဂိုလ်အရိယဖြစ်ရှင်တဲ့ပုဂ္ဂိုလ်ဒီအင်္ဂါဘယ်နှပါးပြည့်စုံရမယ်တဲ့နံပါတ်၁စက္ခုတံပံတော်အမျောအမြင်ကြီးမားသောယောဂီရှိဖြစ်ရမယ်ဒီလိုပြောတယ်ဘာကြီးရမယ်တဲ့အဲ့ဒီအမျောမြင်ဆိုတာဘာလဲလို့ဆိုတော့မြတ်စွာဘုရားကဒုက္ခသစ္စာပရိဇာဏံတောသမုဒ္ဒယသစ္စာပဇဟံတောမေဃသစ္စာဘဝင်တောနိရောဓသစ္စာသစ္စိကရံတောရှင်းသားတို့ရှင်းသမီးတို့အမျောမြင်ဆိုတဲ့နေရာမှာဒီကမတာအာထုတ်တဲ့ယောဂီပုဂ္ဂိုလ်ဥစွာပထမဒုက္ခသစ္စာအရင်သိရမယ်တဲ့ဘာရင်သိရမလဲသစ္စာ၄ပါးထဲမှာဘုန်းကြီးတို့တရားဓမ္မတွေမြတ်စွာဘုရားဘယ်သစ္စာစဟောတယ်ဒုက္ခသစ္စာစဟောပါတယ်လောကီဘဝခင်းမင်းတွေ့လို့တာတွေ့လေညာဝီနေများတို့သတိတန်ဝေရပဲစေလို့ထွေထွေဒုက္ခဥစွာပြဤဖန်လို့ဒုက္ခသစ္စာမြတ်စွာဘုရားစဟောခိုင်းတယ်လေဟောတယ်လေတာဝေကရဖို့အတွက်ကြီးစွာသောသတိတန်ဝေကရဖို့အတွက်ဒုက္ခသစ္စာစဟောပါတယ်ပါရဖို့အတွက်တန်ဝေကကြီးစွာရဖို့သတိတန်ဝေကဖြစ်ဖို့အတွက်ခန္ဓာကိုယ်ကြီးဆင်းရဲပုံဒီခန္ဓာကိုယ်ကြီးရမကောင်းပုံဒီခန္ဓာကိုယ်ရဆွဆုပ်ပုံဒီခန္ဓာကိုယ်စိတ်နာလာအောင်မြတ်စွာဘုရားကဒုက္ခသစ္စာပြပါပြီးတော့မှဒုက္ခသစ္စာနောက်ကမှသမုဒိယသစ္စာကိုဆက်ပြပါဒုက္ခတောင်းပြောင်းဆင်းရဲပေါင်းကအကြောင်းမဲ့သွားမဖြစ်ရဘူးမဟာဗျာမထာဝရတို့နောင်တတသိမဖန်ဆင်းသည့်ခံပြင်းတော့သွန်တဏဆွန်းကြောင်တဏဆိုတဲ့သမုဒိယသစ္စာကိုဒုတိယပြပါတယ်ဟောဒီဒုက္ခသစ္စာရတာဘု து စွန်းအားကြောင့်လဲသမုဒိယတဏဆိုတဲ့သမုဒိယသစ္စာစွန်းအားတို့ကြောင့်ဒုက္ခသစ္စာရတာပါလို့မပြောဘူးလားပြပါတယ်တတိယနေရာမှာတော့နိရောဓသစ္စာပြတယ်တတိယနေရာမှာဘာကိုပြတယ်လင်းကားလေးရွေ့ရင်အငယ်နဲ့အချိန်ကအစကားပြောနေလိမ့်မယ်ပြီးတော့သရုတ်ထကြတော့မေဃသစ္စာပြပါဒါဒေသနာအစဉ်အဖြစ်ဒေသနာအစဉ်အဖြစ်မြတ်စွာဘုရားဒုက္ခသစ္စာကိုပြတယ်သမုဒိယသစ္စာပြတယ်និရောဓသစ္စာပြတယ်မေဃသစ္စာပြသစ္စာ၄ပါးအစဉ်တိုင်းပြဒါဒေသနာအစဉ်အဖြစ်နော်ပဋိက္ကမအစဉ်အဖြစ်ဆိုတော့ဒုက္ခသစ္စာရင်ပြနော်ပြီးတော့မှမေဃသစ္စာကိုပြဒုတိယနေရာမှာနော်တတိယသမုဒိယသစ္စာကိုပြတယ်သရုတ်ထនិရောဓသစ္စာကိုပြတယ်တိပွားပယ်ဆိုင်၄ပါးတိုက်အမြိုက်နိဗ္ဗာန်ယူတိပွားပယ်ဆိုင်၄ပါးတိုက်အမြိုက်နိဗ္ဗာန်ယူဘယ်လိုလဲပရိသတ်တို့တိပွားပယ်ဆိုင်၄ပါးတိုက်အမြိုက်နိဗ္ဗာန်ယူဒါပဋိကမအစဉ်ကျင့်စဉ်ကိုကျင့်နေတဲ့ယောဂီများဟာဒီတိုင်းသွားမှာပါပဲဒေသနာအစဉ်ကိုဟောတဲ့အခါတော့တိပယ်ဆိုင်ပွားဤ၄ပါးဒါလို့ဆိုတာနော်ဒေသနာအစဉ်အပြင်ပြောရင်တိပယ်ဆိုင်ပွားဤ၄ပါးเนาะဒါအမြိုက်၄ပါးယူပေါ့เนาะဒေသနာအစဉ်ကတော့တိပယ်ဆိုင်ပွားလို့ဟောရပါတယ်ပဋိကမကမ္မထံကွယ်လုပ်ငန်းဝင်တဲ့ကြည်စဉ်တွေတကယ်အားကောင်းပြီးတော့အားထုတ်နေတဲ့ယောဂီများကြတော့တိပွားပယ်ဆိုင်ဒီလိုယူတယ်เนาะကဲဟုတ်ပါပြီအမျိုးမြင်ကြီးမားရတယ်ဆိုတာဗာ၄ပါးကိုသိရမယ်တယ်သစ္စာ၄ပါးကိုကြိုပြီးတော့သစ္စာ၄ပါးတရားဤနာရပါမယ်ဓမ္မကုတ္တဝါအရိယသာဝကောဖြစ်မယ်ဟုတ်တယ်နော်ဘုသူတ္တနဲ့ပြည့်ဝသောအရိယသာဝကသည်မိမိကိုယ်တိုင်လည်းအရိယဖြစ်ရှင်နေအရိယသူတော်ကောင်းများတွေ့ရင်လည်းအရိယသူတော်ကောင်းမှန်းကိုသိနိုင်တယ်ဣဒ္ဓဘေကဝေဘေကုတ္တဝါအရိယသာဝကောအရိယနန္ဒတဝိဟောတိဒီလိုဟောတယ်ရှင်းသားတို့ရှင်းသမီးတို့ဤလောကနဲ့အမျောမြင်ကြီးမားသောအရိယာတာဝကတပည့်တာဝကတို့သည်အရိယာသူတော်ကောင်းများကိုအရိယာသူတော်ကောင်းမှန်းသိနိုင်တယ်မိမိကိုယ်တိုင်ကအရိယာဖြစ်ရှင်တဲ့စိတ်ဒီအမြဲတမ်းပေါ်ပေါက်နေတယ်။ဒါရှိတဲ့ပုဂ္ဂိုလ်ဘ ഹു တုတ္တများတဲ့ပုဂ္ဂိုလ်
နားလဲတယ်နော်ဘာများတဲ့ပုဂ္ဂိုလ်ထပ်ပြီးတော့ဘုရားကဣဒဘိက္ခဝေဘိက္ခုအာတုတ္တဝါပုထုဇဏောအရိယာနံအာဒတာဝိဟောတိစစ်သားတို့စစ်တတ်ပြီးတော့လောကမှာဘဟုတုတ္တကင်းမဲ့သောပုထုရှင်ပုဂ္ဂိုလ်သည်အရိယာသူတော်ကောင်းများတွေ့ရင်လည်းအရိယာသူတော်ကောင်းမှမသိဘူးအရိယာဘဝကိုလည်းကိုယ်လည်းမရောက်ရှင်ဘူးရောက်အောင်လဲမကျင့်သုံးလို့ဘူးတဲ့ဘယ်လိုပုဂ္ဂိုလ်လဲမေးရင်အာတုတ္တဝါပုထုဇဏောဘယ်လိုပုဂ္ဂိုလ်တော့အာတုတ္တဝါပုထုဇဏောပုဂ္ဂိုလ်ကကိုယ်လဲပဲဘုဒ္ဓရမရှိရင်ကြောင့်အားလဲမထိုးခြင်းဘူးအရိယာပုဂ္ဂိုလ်ကိုလဲမမြင်နိုင်ဘူးအရိယာဖြစ်အောင်လဲကိုယ်လဲမကြိုးစားလို့ဘူးဘာမရှိလို့တုတ္တမရှိလို့ဒါကြောင့်မလို့မြတ်စွာဘုရားရှင်ကပုဇာပတ္တမဘာလို့ရမှာလဲတရားဤဘာတရားနာရမှာလဲမေးရင်သစ္စာတရားဤနားထောင်ရမယ်နားလည်သွားပြီနော်ဒုတိယဘုန်းကြီးတို့တရားဓမ္မဤဇဝတံပံတော်တဲ့ဟင်းမြန်ဖြတ်လက်တော်ဆွမ်းအားရှိရမယ်ဒီအရိယာရွေးဝဲမှာစင်နွဲလို့လည်းယောဂီပုဂ္ဂိုလ်ဤနံပါတ်နဲ့ဘာအရေးရှိနဲ့ပြည့်စုံရမယ်လင်းမြန်ဖြက်လက်တော့ညံဆွားရှိရမယ်။လင်းမြန်ဖြက်လက်တော့သွားတဲ့အခါဖြက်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 သွားရတာမဟုတ်ဘူး။ဟုတ်လား။တရားလေးဟောပြီးဆရာတော်များကတရားဟောပြီးဆိုရင်ဟောလိုက်တဲ့တရားလေးကိုမိမိတတိနဲ့ညံတွဲပြီးတော့လင်းမြန်တော့ဖြက်ကနေဖြက်ကနေဖြက်ကနေညံနဲ့ထောက်လို့ထောက်လို့ညံလေးနဲ့ခေါင်းကြည့်လို့ခေါင်းကြည့်လို့မြင်နေရမယ်။ဟောတဲ့တရားနဲ့နားထောင်တဲ့တရားဟုတ်လား။တရားလေးနဲ့ခေါ်လိုက်တဲ့အတန်တဲ့ပုံမှာညံလေးနဲ့ကပ်ပြီးတမချင်းတမချင်းအိုးမှန်လိုက်တာဖရာမှန်လိုက်တာဖရာမှန်လိုက်တာမှန်လိုက်တာဒါငါဟောတာပဲငါခန္ဓာဖြစ်စဉ်ဟောနေတာပဲလို့မင်းနေရမယ်တဲ့ခေါ်လိုက်တိုင်းခေါ်လိုက်တဲ့မှာခန္ဓာနဲ့ညံတွဲပြီးတော့နားထောင်လိုက်ရမယ်တဲ့အဲ့ဒီပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်တဲ့လင်းမြန်ဖြက်လက်တော့ညံဆွားချီရမယ်အရေးချင်းကိုနော်အရေးအတွက်ကိုဆိုလိုသည်မဟုတ်ဖရာကဘာလိုအပ်တယ်အရေးချင်းနဲ့ပြေးသွားဒီအရိယာရွေးဝဲမှာစင်နွဲလို့တော့ယောဂီပုဂ္ဂိုလ်သည်နံပါတ်တဲ့ဘာလို့တဲ့အမျောမြင်ကြီးမားသောပုဂ္ဂိုလ်ဖြစ်ခြင်းနံပါတ်၄ကလင်းမြန်ဖြတ်လတ်သောစွမ်းအားရှိခြင်းနံပါတ်၃ဝါဏတံပံတော်တပြားကဝါဏတံပံတော်အစင်းလာရမယ်အစင်းလို့တာဟောဒီခန္ဓာအပုပ်ကုံကြီးကိုဆိုလိုသည်မဟုတ်သီလအစင်းသီလဆိုတာဗါတယ်တော်ဤတော်ကောင်းများစောင့်တင်းအပ်သောသီလတရားဟာမကြိုးမပေါက်မပြောင်းမချားသောသီလရှိရမယ်ရှင်းတယ်နော်ဘာရှိရမယ်သီလပြည့်စုံရပါမယ်မကြိုးပေါက်သောသီလရှိရပါမယ်နော်အဲဒီမကြိုးမပေါက်မပြောင်းမချားသောသီလတရားတွေစွန်အားပြည့်ဝနေသောယောဂီပုဂ္ဂိုလ်သည်ဘယ်မှာဆင်နွှဲနိုင်တယ်ကျိုးပေါက်နေပြီဆိုရင်ကိုဆင်နွှဲလို့ရမလားအရေးရှိမပြည့်စုံပါဘူးအရေးရှိလိုအပ်ပါတယ်အဲ့ဆိုဘုရားကစစ်သားတို့စစ်သမီးတို့ဟောဘုရင်ရဲ့စီးတော်မြင်းအကောင်းယတနာဖြစ်ဖို့အတွက်စွန်အား၅ပါးပြည့်စုံလာတယ်လို့အရိယာဖြစ်ဖို့အတွက်လည်းပဲစွန်အားဘယ်နှပါးပြည့်စုံရမလဲခုဘယ်နှပါးနဲ့ပြည့်စုံလာပြီယောဂီများတဏ္ဍန်ထဲမှာသီလတရားတွေမပြည့်စုံနေဘူးလားပြည့်ကြည့်ပါတယ်သီလကသမာဓိကိုကျေစုပြုတယ်သမာဓိကပညာကိုကျေစုပြုတယ်ဟုတ်တယ်လားသီလမပြည့်စုံမဲနဲ့တရားအားထုတ်ရင်ဟောဖြစ်တော့ဖြစ်ပါတယ်တရားမှတ်လို့တော့ရပါတယ်ဝိယောအနိစ္စဒုက္ခအနတ္တလို့အနည်းငယ်မြင်ပါတယ်သို့တော်လည်းပဲကိုယ်အစစ်မြင်တဲ့မညာမနာဖို့နာကတ်လာတဲ့အခါမှပြန်ကျသွားတာပဲဘယ်တော့အထက်တန်းမရောက်ဘူး။နောက်အထက်တန်းမရောက်နိုင်ဘူး။မရောက်ပါဘူး။ဒါဖြစ်လို့တော့အရေးရှင်းမပြည့်စုံလို့။ဘာမပြည့်စုံလို့။အရိယာဆိုတာရွေးဝဲမှာ तू မခံနိုင်ဘူး။ရွေးဝဲမှာ तू မရနိုင်ဘူး။ဟုတ်တယ်လား။အဲဒီတော့ဘုန်းကြီးတို့ပရိသတ်ဒီနံပါတ်3ပါလို့အပ်ပါလိ။နံပါတ်4ဝရိယတံပါနော်။ဘာရှိရ။အာရပ္ပဝရိယရေရွဝရိယမဟုတ်ဘူးအာရပ္ပဝေထထကြွကြွအမြဲတမ်းရှိနေရမယ်ဆန္ဒဝါဒတိနာမကာမနာတိစရိဖြစ်ပြီတကယ်တော့ဝရိယဝါဒတိနာမကာမနာတိစရိ
龙拉我的呀，鸡妈的不够哈，给你呢，奥米乌班的我要够要多呀，多多。哎呀呀，这嘛龙拉我的呀，拉路随便着，莫哭，我的呀，龙那边老来么撇哭。啊，先到那么提呀，我的呀，龙隔壁着。你要你要新疆干嘛？他们阿土内达西坡阿里的个对的有几个呢？现在要用骗的来新疆人里嘛？像那那个浪迹对的哦，乌里亚龙来达，他那里亚刚来达，培养起来，你来也看那篱笆呗，是培养多少？培养久了，到那得看那那年开不啦？阿妈的奶奶留你的乌里亚奶奶里了，笑不来。看到那娘对来，对爱惜看那伊手表表内部的玻璃物，啊，对娘哩身边了几来把些的，都来表了哟。得那屋里啊，三那地啊哩，边边比阿土地咯，啊，先到那么体面哈。培养起啊，收买地啊哩，哪个地啊那看那娘来比咯，上脚哩穿衣咪丢哩都比咯，了西个买伊们那撇手印，十干门对嘛，阿多我公看了一样那撇把嘞。后来不理他都巴黎的路啊巴黎乌里亚乌里亚马路啊普拉这看的呀乌里亚出来你呀嘛哎里乌里亚个你要先对的乌里亚皮亚巴们他妈的先对的乌里亚皮亚巴们乌里亚呢他妈的你们不对朋友不理他的这里个阿妹的听说不一样没有乌里亚龙那边的雷贝达卡店有给面的阿土的龙那屋要的乌龙阿土来没他妈的没西边的阿土那边的谁的雷马那边的这样蛮对了这抓到乌里亚的边比了那个亚地的阿龙这抓到了乌里亚的那个亚地的他妈的那个亚欧美好的啦他妈的龙隔壁听到没的面也乌里亚听不了亚欧美好的啦乌里亚说的小的那里亚嘛小天的那里亚嘛天心情比较得的那里亚亚亚没路啊不啦他要这样阿土的说的不应该被他们亚太能这样亚的了妈妈把呢太能这样亚他比了妈妈把呢好的啦啊西呢阿地呢没该不说你太大把别太把太多毛太没得骗你的把的你记得喏记得培养经过的名字叫南北里巴路阿德的龙拉乌里亚的路阿德第二路的包括名字的巴路阿德第二新闻的部阿德阿里亚约会嘛新闻的部阿德巴路阿普拉南北那培养的不得的你的亚当巴诺那么我把的你的亚当巴诺说你高亚巴没朋友不理他的把高亚巴没今天朋友都在上位的过某个尾巴的那这么一大的吗你们高母啦这个一五号年这个买到就用了烧他的好的大的那使用你吗下午你的手马的把手呢？小姨有妈呀！把这个衣的洗你嘞，老姨娘留哪里在住嘞？老姨娘把那住嘞？都娘谁有你被他被娘的嘞？朋友谁有没被压乌？谁顾大高楼？好啦，我的谁个培养经过了面积呀？老家把这个路靠吧嘞？都家的西德妈的嘛老嘎巴的狗一拍刚要他的不过好哪来的呢当然给你的有个说改的不过你们阿弥陀佛姑娘的不打吧呗大的那西用的嘛不打理由的西德妈巴的狗一起给请教回应的不理解的有个嘛表家也不啦从你就是吧回应的好的这是为这个某个尾巴上他妈一打击的把那丢的是有一年丢的好啦这是为这个下落的苗下落脑袋下落苗把那丢的下王一的
အထုကုဆရာဝန်ကြီးတွေမြတ်စွာဘုရားရဲ့လက်ထောက်ဆရာဝန်ကြီးတွေဟုတ်လားဘာကိုကုနေကြတာယောဂီများကအထုကုစီလီလို့မလာဘူးလားဘာလို့ဘလို့လာကြတယ်မှန်တယ်နော်ဘုန်းကြီးပြောတာမှန်ရဲ့လားဘာယောဂကုရှင်လို့လဲလို့မေးတော့ဩလောကမှာအပြင်မှာလောကမှာရှိတဲ့ဆေးရုံတွေကလက်မခံနိုင်တော့ကုလို့မရတော့ယောဂါကိုဘယ်သူကုပေးနိုင်တယ်ဖရာရှင်နဲ့သူတော်ကောင်းကြီးတွေကကုပေးလို့မရဘူးလားဘာယောဂါလဲမင်းစိတ်ယောဂါဘာယောဂါတော့စိတ်ယောဂါဘုန်းကြီးတို့စိတ်ကဆေးရုံတော့မပြောပါဘူးနော်ဟုတ်လားဘာယောဂါကုမလို့တော့ဒီနေ့ဆရာတော်များရဲ့ညွန်ပြအပ်သောစွန့်အားလေးတွေကိုမြတ်စွာဘုရားကဈေးကုတရနေရာမှာဈေးဘယ်နှမျိုးကျွေးတယ်လေးမျိုးဘယ်နှမျိုးကျွေးတယ်ဒုက္ခသစ္စာပိုင်းခြားသိဖို့ဒုက္ခသစ္စာတစ်လုံးဈေးတစ်လုံးကျွေးပါဟုတ်လားဒုက္ခသစ္စာရောဂဝိယဓာတ္တပံဒုက္ခသစ္စာရောဂဓာတ္တပံဘုရားကရှင်းသားလို့ဒုက္ခသစ္စာဆိုတော့ယောဂရထားတာနဲ့တူတယ်ကွယ်ဒါရထားတာသမုဒိယသစ္စာယောဂဝိယဓာတ္တပံသမုဒိယသစ္စာဆိုတာယောဂဖြစ်စေတဲ့မတည့်သောအစားစာနဲ့တူတယ်သမုဒိယသစ္စာဆိုတာဘာနဲ့တူတယ်ဟောမေဃသစ္စာဆိုတာယောဂပျောက်စေတတ်သောဆင်းနဲ့တူတယ်မေဃသစ္စာဆိုတာနိရောဓသစ္စာဆိုတာယောဂပျောက်သွားသောလူနာနဲ့တူတယ်ဒီရတာသစ္စာဆိုတာဘုရားကဆေးပဲနှလုံးကျွေးတဲ့ဒီနေ့ဘုရင်တို့ရောသစ္စာဝိတုဆရာတော်ရောဆရာတော်၅ပါးတို့ဒီကဲဆေးပဲနှလုံးကျွေးနေတယ်ဘုရင်တို့ပရိသတ်များကဆေးကြည့်မတော့ရှင်ဘူးနော်ဒီကဟိုဘက်ကိုလှဲဒီဘက်ကိုလှဲတောက်ပါတောက်ပါชื่อว่าซี้ตอกยามาจောက်โลถั่วตองปี้จินดาตะนี้อ่ะยงอีเดียวพ้อยินลา6เดตะบี้ดอพะยาหมาโลอะสิมะปี้ดอวูตะบี้ดอถั่วปี้ดอวียาวิสะลุดดอเมพ้อยินมะลุ้งเลยกวาเส่หมาตะบี้ดอมะไหนโลบาพะยานายออกหมาซี้เสียจีกะเปียวเลยอ่ะปอกค้านเนะนอกซงพ้อยินบาเปียวตะเลยซูรอမင်းအခုထွက်သွားရင်နောက်ဘယ်တော့မလာနဲ့ကွာခပ်ပြက်ပြက်နဲ့ဆုံးမရဟိုဖက်လက်ခံဒီဖက်လက်ခံတာကိုဆေးမတော့ရှင်လို့ဟုတ်လားပရိသတ်ဆေးကျွေးတာနော်ဘာကျွေးနေတာဘုရင်တို့ယောဂီတို့ကဆေးတော့မှန်ရဲ့လားအနာနဲ့ဆေးတက်အောင်ပြီးပျောက်ရေးမခက်ပါဟုတ်လားဈေးသမားနဲ့လူနာတော့တွေးဖို့လိုတယ်ဗျာ။ဘာနဲ့တွေးဖို့လိုတယ်ဈေးသမားနဲ့လူနာ။ဈေးသမားနဲ့လူနာတဲ့သွားလို့ရှိရင်တော့ဈေးမှန်မှန်တော့ပါဖြစ်တယ်။ယောဂပြောင်းဈေးမှန်မှန်တော့မပြောင်းနိုင်ဘူးလား။ကဲဒါကြောင့်မို့လို့အဲ့ဒါလို့တခါတည်းဝရိယတွေရော့ပြီးတော့ကိလေသာတွေအစမ်းမထိုးတတ်ဘူးလား။ထိုးတတ်တယ်နော်။ပြောဆရာသမားလုပ်တဲ့ပုဂ္ဂိုလ်များကဒီယောဂီများရဲ့အရှင်ကြီးတခါတည်းခက်ကြမ်းကြမ်းလေးနဲ့ဆုံးမတင်တဲ့ကဆုံးမရကေတိကေတိမင်းကုံတဲကိုမြတ်စွာဘုရားပြောတယ်လို့ပေါ့နော်မင်းကုံတဲကဘုရားပြောတယ်မြတ်စွာဘုရားတပည့်တော်ကတည်းညီပဲ့အောင်ဘယ်လိုများဆုံးမထားတယ်လဲဤငါပြောတာကိုခဏမဖြေဘဲနဲ့မင်းငါခဏမေးမယ်မင်းမင်းနေကိုဘယ်လိုဆုံးမတယ်လဲတချို့မင်းနေခက်ကြမ်းကြမ်းဆုံးမတယ်တချို့မင်းတွေတချို့မင်းတွေကြတော့ချော့ဆုံးပါလေရတယ်ဗျတချို့ချော့မရကြမ်းကြမ်းဖေရကြမ်းကြမ်းမရတော့ကြောကွဲအောင်ရိုက်တတ်တယ်ဖေရရိုက်လို့မရရင်တော့တတ်ဆပ်ပြစ်တယ်ဖေရဟောမြေကုံကေတိမြေကုံတွေကပြောတာနော်မဆာဖေရမှာဘယ်လိုအေးငတ်မှလည်းဒီလိုပဲကွာငါဖေရလည်းဒီလိုပဲငတ်တော်ဝကတိရောက်တဲ့ပုံကိုချော့ပြီးတော့ပြောပါတယ်ဆုံးပါပါတယ်စိတ်တော့ဘာလုပ်ခိုင်းနေချောပဲစေတော်ငယ်ယောက်ျားတို့တောက်လိုက်ပါခန္ဓာဝိရိယတင်နေတော့တရားတရားတင်နေတော့မှလိုက်တဲ့ခန္ဓာနဲ့ဉာဏ်နဲ့တွဲတဲ့ပြိတ္တာအစာမထိုးစေနဲ့လွင်နေပြီပြန်တဲ့လိုက်လွင်ရင်ပြန်တဲ့လွင်ရင်ဖြေးတာပိုးရင်နှုတ်တာမပြောဘူးလားချောပြောနေပါလေ
ချော့ပြောလို့မရတော့ဘာဖြစ်တယ်လို့ပြောရအောင်ခက်ကြမ်းကြမ်းပြောရအောင်ခက်ကြမ်းကြမ်းပြောလို့မရရင်ခဏလေးကမင်းတောင်းမလာနဲ့ကွာဆိုကြောခွဲအောင်ရိုက်ထားပဲဟုတ်လားကြောခွဲအောင်ရိုက်လို့မရတော့ဘာလို့ရလဲမဟုတ်တာပါဏာတိပါခိုက်မှာပေါ့ပြင်ထုတ်လိုက်တယ်ရိတ်တာကဘာလို့ရတာဘာတတ်စားတော့ခင်ဗျားတို့ကမဟုတ်တာပါဘာလို့လိုက်တာပြင်ထုတ်လိုက်တယ်ရှင်းတယ်နော်ဒါဖယားရှင်ဥပမာလေးဆောင်းပြီးတော့ဟောတာတရားအားထုတ်တဲ့ယောဂီများဒီအရင်ရှင်းနေမလို့ဘူးလားနံပါတ်9နေရာမှာနေတရားတန်မှန်တော့ဆရာကောင်းတန်မကောင်းလို့မလို့ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေစဥ်စွာကဲကမ္မထရှိွက်ရှုမဲ့စင်လေးတွေလုပ်ငန်းစဉ်လုပ်ငန်းခွင်လေးတွေပြဋ္ဌာန်းလာတာ၅ခုဖြစ်သွားပါပြီ။ဘယ်နှမျိုးဖြစ်သွားပြီ။ဉာဏ်ပတ်တဲ့တမာတိအာစုအောင်ကမ္မအားကောင်းအောင်ဘာလို့ခိုင်းတယ်စိတ်ကိုနာသီးဝါလေးမှတက်ပြီးတော့ဝင်လေထွက်လေထိမှုသီးမှုကိုဇက်တိုက်ဇက်တိုက်ဇက်တိုက်ဇက်ကြည့်မခိုင်းဘူးလား။အဲ့ဒီဝင်လေထွက်လေနှာခေါင်းမှာခြိတိုင်းခြိတိုင်းသဘောလေးကိုပြန်ပန်များလို့စိတ်တွေညင်သက်လာပြီညင်သက်လာပြီညင်သက်လာပြီကိုယ်ငြိမ်းနဲ့တင်မိလာပြီဆိုရင်ဒုတိယအရင်ရှင်းကဝိပဿနာထိုက်အောင်မှတ်ခိုင်းပါလေအဲ့ဒီဝင်လေထွက်လေခြိသီးကိုဘင်းလဲရင်ဘာထိုက်အောင်မှတ်ခိုင်းတယ်ဝိပဿနာထိုက်အောင်ဟုတ်လားပထမယုံနံခွဲတယ်နော်နှာခေါင်းဝါလေးမှာဟောစိတ္တဇဝါယောတရဲ့တွန်ကန်လှုပ်ရှားမှုကြောင့်ဖုထပ်ပအာယုန်လေးကဟောဒီခန္ဓာကိုယ်ကာယပတ္တာအကြည့်တတ်မှလာပြီးတော့မထိဘူးလားထိပါတယ်နှာသီးဝါမှာထိသွားတာလေးဒီမသိဘူးလားထိပါတယ်ထိထိသွားတဲ့သဘောကပုဂ္ဂိုလ်တဘာလားယုတ်တရားလားအဲဒီနှာသီးဝါလေးလေးထိသွားတာလေးကိုနှမ်းသီးတာယောက်ျားမပုဂ္ဂိုလ်တဘာလားနန္တရားလားဝင်လေထိမှုသိမှုကလည်းယုတ်နဲ့နန်းထွက်လေသိမှုသိမှုကလည်းယုံနဲ့နံပုဂ္ဂိုလ်ပါရဲ့လားတတဝါပါရဲ့လားအတုံးကဲ့တရတဏ္ဏဘဝနမိပါရဲ့လားအသက်ဇီဝလိပ္ပပါရဲ့လားခန္ဓာနဲ့ပါယုံနဲ့နံခန္ဓာတည်သလားယုံနဲ့နံပဲလားဟောယုံနာလီယုတ်ကိုယုတ်တဲ့နံကိုနံနဲ့သိပြန်တော့ဟောခန္ဓာတကူလုံးမှာပုဂ္ဂိုလ်လည်းမရှိတတဝါလည်းမရှိယုံနာပဲရှိတယ်လို့ပိုင်းခြားသိတော့ဘုန်းကြီးတို့ပရိသတ်များတဏ္ဏမှာသက်ကာယတိတိမစင်ဘူးလားဘူဘူပါရနဲ့ခန္ဓာရုပ်ပေါ်မှာလည်းမမှားတော့ဝေဒနုပါရနဲ့ခန္ဓာဝေဒနာပေါ်လည်းမမှားတော့သင်ညုပါရနဲ့ခန္ဓာသင်္ခါရုပါရနဲ့ခန္ဓာဝิญညာနုပါရနဲ့ခန္ဓာဥပါဒာနဲ့ခန္ဓာ၅ပါးပေါ်မှာငါအဖြစ်နဲ့မသိပိုက်တော့ဘူးဗျာဟုတ်တယ်နော်ဒီဥပါဒာနဲ့ခန္ဓာ၅ပါးဆွဲလန်းစရာဟောဒီခန္ဓာ၅ပါးလို့ပေါ်မှာငါဆွဲဆွဲပါဦးမလားပုဂ္ဂိုလ်ဆွဲဆွဲပါဦးမလားသတ္တဝါဆိုဆွဲပါဦးမလားရှိတာကဘာနဲ့ပါယုံနဲ့နံဩယုံကလည်းအလိုလိုလားအကြောင်းကြောင်းဖြစ်တာလားအကြောင်းကြောင်းဖြစ်တဲ့အာယုမန္တမြဒီအကျိုးမဖြစ်ဘူးလားအကြောင်းကတော့ဒီတိုင်းရန်နေသလားဖြစ်ပြီးပြည့်နေသလားအစားတို့ပေါ်လာတဲ့အကျိုးတရားတွေကလည်းဖြစ်ပြီးမပြည့်နေဘူးလားဩအကြောင်းကလည်းဖြစ်ပြီးပြည့်အကျိုးကလည်းခန္ဓာကိုယ်ကြီးကဘိန်းတို့တရားဓမ္မတွေတတိကကြည့်တယ်ဟောဒီခန္ဓာကိုယ်ကြီးမိုးဘောကကြလာသလားအကြောင်းကြောင်းရလာသလားအကြောင်းပါသက်စားသမှုတရားသက်စားအကြောင်းပါသက်စားလေတွန်လီပြီးတော့ဘဝပေါင်းမြောင်များစွာတို့ကသမှုတရားသက်စားမကြိုးစားလာဘူးလားသမှုတရားသက်စားကံတတိတရားကဒီဒုက္ခသက်စားမရနိုင်ဘူးလားအကြောင်းကပါသက်စားတော့အကျိုးကပါသက်စားတော့အကြောင်းကျိုးပေါ်မှာဉာဏ်ရှင်းရင်ဗာဒိတိစင်တဲ့ဒိဋ္ဌိပြောတာဒိဋ္ဌိပြောတာနော်အကြောင်းလဲရှင်းတယ်အကျိုးလဲရှင်းရမှာဘူးနော်အကြောင်းတစ်ခုပေါ်မှာဉာဏ်ရှင်းရင်တော့တတ္တရာဒိဋ္ဌိပေါ်အကျိုးပေါ်မှာဉာဏ်ရှင်းအုတ်စိတာဒိဋ္ဌိပေါ်အကြောင်းကျိုးပေါ်မှာဉာဏ်ရှင်းတော့ဟောအကြောင်းကလဲဓမ္မအကျိုးကလဲဓမ္မဓမ္မပေါ်မှာဉာဏ်ရှင်းရင်ဝိသိကိစ္စတည်တယ်ဘာတည်တယ်အကြောင်းကလဲဓမ္မပဲအကျိုးကလည်းဓမ္မပဲပုဂ္ဂိုလ်မရှိတတ္တဝါမရှိမှန်သိပြီးပြီးတော့ဒီတန်တဲ့ခန္ဓာကိုယ်ထဲမှာဩမြတ်စွာဘုရားဟောတော်မူတဲ့တရားတွေမှားလိုက်တာဟောခန္ဓာတကူလုံးမှာယုတ်တရားနံတရားတွေယုတ်နံတမှာသင်္ခါရတရားတွေဩမြဲမပြတ်ဖြစ်ပြီးပြည့်စည်တဲ့သဘောတွေပါပေါ်လာလို့ဉာဏ်မရှင်းဘူးလားဟောဉာဏ်ရှင်းတော့ဘုန်းကြီးတို့ပရိသတ်များတဏ္ဍာထဲမှာကဲဝင်လေထွက်လေထိမှုသိမှုသဘောဝိပဿနာဉာဏ်တည်းလို့မရဘူးလားအရှိကံကောင်းလို့အဖြေမှန်ကောင်းတာနော်ဘာကောင်းလို့ရှင်းကောင်းလို့
အရှိကသမာဓိအာယုံယူပြီးတော့ခန္ဓာကိုထုထုပြီးတော့ထောက်ဖောက်ထင်းပြီးတော့ကြည့်မှမြင်တယ်မဟုတ်လားတဲတဆင်းတဲ့ပြည့်ကြည့်လိုက်ပြန်တော့ဗျာနံပါတ်3နေရာဌာနမှာဟတ္တရာကိုရှုခိုင်းမြန်တယ်ဘာရှုခိုင်းနေဩအဝင်လည်းထွက်လည်းတိမှုသူဖြစ်ချင်းဖြစ်ချင်းအမှတ်ရင်းမှတ်ရင်းကနေပြီးတော့စိတ်ကိုဘယ်ကိုညှုတ်ခိုင်းလိုက်တယ်ဩဟိုထိတိကိုမထားတော့ဘူးဟုတ်တယ်လားဟာတယဝတ္ထုယုတ်ကိုထောက်ဗဟာတယဝတ္ထုယုတ်ကိုထောက်ပြီးတော့မိမိစိတ်ကအတက်ခါကြည့်လိုက်တဲ့အခါမှာကဲလှမ်းပြီးတော့ချူချိုက်မှုပေါ်နေဘူးလားပေါ်နေပါဗျာ။ဟောလေးလေးရှူလိုက်တယ်။အဲ့ဒါတမာတိအာယုံနဲ့ယူကြည့်လို့ရှိရင်ရှူသွင်းလိုက်တဲ့လေးလေးကိုရှူသွင်းလိုက်တဲ့အခါမှာအီအီလေးရှူသွင်းလိုက်တာကိုတွေ့လာလိမ့်မယ်။ရှူထွက်လိုက်တဲ့ထွက်လေတော့တဲ့အခါနွေးနွေးလေးရှူထွက်လိုက်တာတွေ့ပါလိမ့်မယ်။တမာတိအာယုံနဲ့လှမ်းကြည့်။ဘာအာယုံနဲ့သမารိအကူကြီးနဲ့နှမ်းကြည့်ရင်ရှူသွင်းလိုက်တဲ့လေးလေးကဘယ်လိုတုံးဟေးနီရှူထုတ်လိုက်တာလေးကနွေးနွေးကလေးသမารိအောင်နဲ့ကြည့်တာနော်အဲ့လိုရှူကြည့်မှုသဘောလေးကလည်းရှူရတဲ့လေးလေးကလည်းပုံပုံသဘောလားရုပ်ပဲလားရုပ်ပါပါနှမ်းပြီးတဲ့စိတ်ကလေးကလည်းတခြားလားနာမ်ပဲလားရှူထုတ်နေတဲ့လေးလေးကတခြားလားရုပ်ပဲလားရုပ်ပါပါသိတာကတခြားလားနာမ်ပဲလားရုပ်နာမ်ကွဲပြန်တော့ဗာတိတိစင်နေတက္ကະတိတန်တရာပေါ်စရာရှိသေးရဲ့လားဟောမြတ်စွာဘုရားဆုံးမလိုက်တာမှန်လိုက်တာမှန်လိုက်တာဘုရားပေါ်မှာတန်တရာရှင်တရားပေါ်မှာတန်တရာရှင်တန်ခါပေါ်မှာတန်တရာရှင်ပဋိစ္စသုံးပါးကြောင်းကျိုးဆစ်ဆမှုလေးတွေပေါ်တန်တရာရှင်စောင့်ထင်းတဲ့သီလပေါ်တန်တရာရှင်ရင်ဝစီကိစ္စမတည်ဘူးလားရှင်းတယ်နော်အဲ့ဒါလို့ ਨੇ ရှုဆိုင်မှုသဘောတို့ရဲ့အပေါ်မှာတတိကပ်ပြီးတော့မှတ်ရင်းမှဖြစ်ချင်းဖြစ်ချင်းရှုမှရင်းရှုမှရင်းအကောင်းလာပြီဆိုပြန်တော့လည်းပဲအစ္ဆတရုပ်ကိုမမှတ်ဘူးလားဟောအစ္စရာယုတ်ပန်းကအဲ့ဒီနှလုံးကိုထောက်ပဲချူဆိုင်မှုမမတ်ရပြန်တော့ဘူးနှလုံးကိုထောက်ပြီးတော့ဘုန်းကြီးတို့တကာတာဖြန့်ပြီးတော့မမတ်ရဘူးလားဟောဖြန့်တဲ့တကာတတိကလေးကဟာဒီယဝတ္ထုကိုထောက်ပဲနှလုံးအိမ်ကိုထောက်ပြီးတော့ဒီတတိနေအကဲခတ်ပြီးတော့မှိုင်းနှလုံးသားနဲ့နှလုံးအိမ်တွေကတခါတည်းဒိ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 နှလုံးခွန်သားလေးမချနိုင်ရဘူးလားတတိနဲ့တတိအားကောင်းတဲ့ပုဂ္ဂိုလ်ကအကဲခတ်ကြည့်ရင်သိတယ်နော်ညာလေးနဲ့ညာနီးတော့ဓာမီလေးထွန်းကြည့်ရင်သိတယ်လို့တနေ့ကပြောခဲ့တယ်နော်ဒီနှမ်းကြည့်တဲ့အခါမှာခန္ဓာကိုယ်ကနှလုံးခုန်သားလေးဒီဒီခုန်သားလေးကြားမကြားကြားပါဘူးခုန်နေတဲ့သဘောလေးကရုပ်ပုဂ္ဂိုလ်တရားလားယုတ်တရားပဲလားတရားပါဘူးဒီဒီပေါ်တဲ့သဘောလို့နှမ်းကြည့်တာတရားလားနန္တရားပဲလားတရားပါဘူးကွဲပြီးသားဗျာအလိုလို့ကွဲပြီးသားယုံနာနေကွဲပြီးသားယုံနာနေမှာဒိဋ္ဌိတွေညာရပရိညာနဲ့ဆင်ပြီးသားဖြစ်နေတယ်ပြိညာပရိညာအပြင်အပွားညာဖြင့်ဆင်နေဖို့လိုတယ်မဟုတ်လားအဲ့ဒီတော့နှလုံးဉာဏ်မှာဒိဋ္ဌိပေါ်လာတော့တခါတည်းယိကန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 ယစဉ္ကြံများသွားတဲ့အခါလေးဟိုခန္ဓာအမူအရာကြီးကယိကနယိကနယဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်မတွေ့ရဘူးလားခန္ဓာတကိုယ်လုံးကိုတတိလေးဖြည်းဖြည်းသာချောက်ကြည့်ဉာဏ်ချောက်တဲ့အခါမှာယဉ်နေတဲ့အခါလေးပဲတတိနဲ့ညာတွဲပြီးတော့သာအကဲခတ်ကြည့်ထိုင်စေခဏရက်စေခဏတွားစေခဏအိပ်နေစေခဏအဲ့ဒီခန္ဓာတိုင်းခန္ဓာလေးမှာတတိနဲ့ညာတွဲတွဲပြီးတော့စိတ်ကလေးချောချမ်းသာတော့စိတ်ပြီးအကဲခတ်ပြီးတော့ကြည့်မယ်ဆိုရင်အကြည့်ကအာယုံလေးတရရီပေါ်တာလေးတွေဖြစ်ပြီးဖြစ်ပြီးပစ္စည်းနေတာလေးကဘာသစ္စာနာမည်နေတာလေးကဘာသစ္စာဒါသစ္စာဖွဲ့တာနော်သစ္စာဖွဲ့တာနော်တရားမှတ်တဲ့ကဒုက္ခသစ္စာမေကသစ္စာတော့သွားမလို့နေနဲ့ဟုတ်တယ်လားတရားမှတ်တဲ့မှတ်စိအာယုံကတဲ့အခါမှာတော့မိမိအလုတ်ကတော့ပေါ်လာတဲ့သဘောကြီးပြောင်းလဲမှုလက္ခဏာလေးကိုလှမ်းပြီးတော့မြင်နေုံပဲဖြစ်ချင်းဖြစ်ချင်းသူတို့ဖြစ်ဖြစ်လေးခန္ဓာကပြနေတယ်နှမ်းပြီးတော့မြင်နေတယ်ခန္ဓာကပြတဲ့သဘောလေးကိုမြင်နေုံမှာပဲထင်အောင်မြင်ရမယ်နော်ရှင်ခွဲမှမယ်ရှင်ခွဲမြင်ရမယ်နော်ရှင်သူမမြင်စေနဲ့ဘယ်လိုမြင်ရမလဲရှင်ခွဲမြင်ခွဲခွဲပြားပြားရှင်ငင်းနဲ့လင်းငင်းနဲ့ကွင်းငင်းနဲ့ကွက်ကွက်နဲ့မြင်နေရမယ်ပုံစံတူမမြင်ရဘူးတစ်ထက်တည်းမမြင်ရဘူးတပုံစံတည်းမမြင်ရဘူးဝင်လေးဟာထွက်လေးပဲထွက်လေးကဝင်လေးပဲဆိုသတ္တရတ္တိဝင်လေးတခြားထွက်လေးတခြားဝင်လေးခန္ဓာ၅ပါးချုပ်ပြီးတော့မှထွက်လေးခန္ဓာ၅ပါးအစားထိုးတာပေါ့ထွက်လေးကခန္ဓာ၅ပါးချုပ်တော့ပြီးတော့မှဝင်လေးခန္ဓာ၅ပါးထပ်ပေါ်တာပေါ့ဒါတို့ပေါ်ပြီးအကုန်လုံးပါဖြစ်သွားပါလိချုပ်သွားတာရှင်းတယ်နော်အဲ့တော့ဘုန်းကြီးတို့တရားဓမ္မတွေခန္ဓာကိုယ်ဟာရဝတ္ထုကိုထောက်ပြီးတော့ကြည့်ကြည့်ကဲပေါ်တာလေးဗာလေးပေါ်ပေါ်တဲ့အာယုံလေးကိုမျက်စိမြင်စိတ်ကြားစိတ်နားစိတ်စားစိတ်ယာနာကောင်းစိတ်ယာတာလေးပေါ်ယာတာနေရာလေးတတိနဲ့ထောက်လိုက်ကြည့်ယာတာလားဖြစ်ပြီးပြည့်စည်နေတာလားဟောဝိရဏကမ္မထာနဲ့တွဲလိုက်ယာတာလေးဒီနာကျင်ကြက်ခဲတဲ့သဘောလေးကိုနာကျင်ကြက်ခဲတဲ့နေရာပေါ်နေတယ်အဲ့ဒီနာကျင်တဲ့ဝိရဏနာတာပါတယ်လေဝိရဏနာတာတရားမဟုတ်သေးဘူးနော်
နာတာတရားဟုတ်ရဲ့လားမဟုတ်ဘူးအဲ့ဒီနာကျင်ကြိုက်ခဲတဲ့ဝေဒနာခံစားပေါ်တတိလေးကပ်ကြည့်ကြည့်တဲ့အခါမှာခံစားမှအာယုံတက်ကလေးဟာရုပ်ကဖောက်ပြန်တာနော်ရုပ်ကဖောက်ပြန်လို့ဝေဒနာခံစားတာနော်အဲ့တော့ဖောက်ပြန်မနေတဲ့နေရာမှာတတိနဲ့ကပ်ပြီးတော့ဆက်ကြည့်တဲ့အခါမှာကဲနာကျင်ကြိုက်ခဲတာတွေ့တာလားဖြစ်ပြီးပျက်စီးတာတွေ့တာလားဝေဒနာမရှိပါဘူးတရားဓမ္မတို့ဝေဒနာရှိရဲ့လားနာရကျင်နာကြိုက်တာကြိုက်တာမရှိပါဘူးတဲ့ဖြစ်ပြီးပျက်စီးတာပဲတွေ့ရပါပါပဲနာရတွေ့ရမလားဖြစ်ပြီးပျက်စီးတာတွေ့ရမှာလားဘုရားကဝေဒနာရဝိခံပိတ်တော့အနိစ္စတော့ပဇန္နာတိဟေးဝေနာဖာရေအနိစ္စမြောင်ကြည့်ကွာဘာမြောင်ကြည့်ရမလဲဝေနာခွာ၍ဒုက္ခမြောင်ကြည့်ဝေနာခွာ၍အနတ္တမြောင်ကြည့်ဝေနာခွာ၍ဖြစ်ပြမြောင်ကြည့်အမှားဘူးလားမှားလားဒါဆိုရင်နာရကျင်နာကြိုက်တာခဲတာလားဖြစ်ပြီးပျက်စီးနေတာလားဖြစ်ပြီးပျက်စီးတဲ့သဘောလေးကိုလှမ်းပြီးတော့ကြည်လှမ်းပြီးတော့တွေးအောင်ကြည်ရှင်းတယ်နော်လှမ်းပြီးတော့တွေးကြည့်နေတဲ့သဘောလေးကညာမေကသစ္စာသဘောအနေနဲ့သဘောဝေဒနာလေးကဖြစ်ပြီးပျက်စီးလို့ဒုက္ခသစ္စာဒုက္ခသစ္စာမှာမေကသစ္စာလို့ဒုက္ခသစ္စာမေကသစ္စာလို့ဆိုရင်ဒီယောဂီဟာဒီအရေးရှင်းတဲ့ပြည်စုံလာပြီဆိုရင်ကဲဖယ်ထဲမှာပါဝင်နိုင်ပြီရှင်းလာပြီနော်ဆရာသမားလို့တဲ့ပုဂ္ဂိုလ်ညွန်ပြီးပြီဒီလိုအတိတရားလေးတွေပြပုတ်အပ်သောနိတိယတာမာနနဲ့ပြည်စုံပြီဆိုရင်တော့ဘိန်းတို့ပရိသတ်ပေါ်သူတော်ကောင်းတို့ရေဘယ်မှာရှင်နှဲနိုင်မလဲဒီချင်းမလို့ဘူးလားဟောစကုတာမာနပြည်စုံမလို့တဲ့ဟုတ်တယ်လားအမြော်မင်းကောင်းဖို့လိုတယ်ဖြက်လက်တော့ညာရှိဖို့လိုတယ်အစင်နာသီလတရားပြည့်စုံဖို့လိုရတယ်ဝိရိယကောင်းဖို့လိုညာပညာထိုးထိုးတွင်းတွင်နဲ့အဆုံးမတရားနဲ့ပြည့်စုံဖို့ဆိုပြည့်စုံမယ်ဆိုရင်ဒီပုဂ္ဂိုလ်ကဘယ်မှာဆင်နွှဲနိုင်မလဲအဲဒါခွန်ကြီးပြောပြခဲ့တဲ့တရားဘာတရားတော့အချိန်နဲ့ကြိုက်ဟောရလို့ဗျာဟောစီရွက်တည်အများကြီးကြာမှသေးတယ်နော်ကောင်းကြီးညာဆက်ဟောပြီးပါမယ်ဒါကြောင့်မလို့ယောဂီတော်စီညာတဏ္ဍာမှာပါဝင်ရှင်နှဲနိုင်အောင်ချင့်ချံပွားများအားထုတ်ကြကုန်လေဒုက္ခသစ္စာပိုင်းခြားသိမြင်အပေလေးပုံရောက်စီနေတော့သမုဒယသစ္စာပယ်စွန်မေကသစ္စာပွားများ၍ဒီရောတာသစ္စာကိုမြတ်မောပြုလွယ်နိုင်ကြပါစေလို့မေတ္တာပို့ရင်လည်းအရှင်စီပြီးတော်ကြအောင်စို့ကျေးဇူးပါမယ်စရာပြ